ဒီနေ့က N3 ဆိုမှတုံးမဲ့ရဲ့ တိုင်း issue ယောဂမဲ့ခေါင်းစဉ်ကဒီကိတုယောနီနာတဆိုတဲ့ခေါင်းစဉ်လေးပါဒီမှာလေးပဲပုံပိုဖောင်3ခုရှိရပေါ့နော်နံပါတ်1ဖောင်လေးကကြတော့ဘတ်ဒုယောနီစုဒုဘတ်9ယောနီစုဒုဆိုတဲ့ဖောင်လေးပါအတိတ်ပေကဘတ်ဒုယောနီစုဒုဆိုတာကတခုခုကိုဖြစ်အောင်လုပ်မယ်အကျင့်ဖြစ်အောင်လုပ်မယ်တခုခုလှုပ်ဖြစ်အောင်ဂယုစိတ်မယ်ဆိုတဲ့အတိတ်ပဲရဲ့ဘတ်9ယောနီဆိုတော့သူ့ရဲ့ပြောင်းပြန်ပေါ့နော်အတိတ်ပဲကတခုခုကိုမလှုပ်ဖြစ်အောင်မဖြစ်အောင်နေမယ်လုပ်မယ်ဆိုတဲ့အတိတ်ပဲပါဆိုတော့လေပုံလေးကြည့်ကြည့်မယ်နံပါတ်1လေပုံကကြတော့ဝါစုလေမိုနိုရှိနိုင်ယောနီရှိမလျှော့ဆိုတော့ဝါစုလေမိုနိုဆိုတော့ပစ္စည်းမိကျန်တာမျိုးရှိနိုင်ယောနီမဖြစ်အောင်ပေါ့နော်ရှိမလျှော့လုပ်ကြမယ်ဆိုတော့ဝါစုလေမိုနိုရှိနိုင်ယောနီရှိမလျှော့ဆိုတော့ဒီမှာဆိုလဲနိုင်ယောနီဆိုတဲ့ဖောင်လေးနဲ့တုံးထားတာပေါ့နော်ခုမလုပ်အောင်နေမယ်လုပ်မယ်ပစ္စည်းမေးကြံတာမျိုးမဖြစ်အောင်လုပ်ကြရအောင်ဆိုပြီးတော့အဲ့အတိတ်ပဲလေးနဲ့တုံးထားတာပေါ့နော်ဆိုတော့နံပါတ်2လေးပုံလေးကိုကြည့်ကြည့်မယ်နံပါတ်2လေးပုံကကြတော့မာယီရှုကုကိုဟာကိုမီဂါကူယောနီစတေအီမတ်ဆိုမာယီရှုကုကိုဆိုတော့ထမင်းစားပြီးတိုင်းပေါ့နော်ဟာကိုမီဂါကူယောနီစတေအီမတ်ဆိုတော့သွားတိတ်ဖြစ်အောင်လုပ်နေတယ်သွားတိုက်အောင်လုပ်နေတယ်ဆိုတော့သွားတိုက်ပါတယ်ဆိုတဲ့အတိတ်ပဲပေါ့နော်အစီလျော်အောင်ဘာသာပြင်ရမယ်ဆိုရင်သွားတိုက်တဲ့အကျင့်ဖြစ်အောင်လုပ်နေပါတယ်သွားတိုက်ဖြစ်အောင်ဂယုစိုက်နေပါတယ်ဆိုတဲ့အတိတ်ပဲပေါ့နော်ဒီမှာလဲမီဂါကူယောနီစတေအီမတ်ဆိုတော့တခုခုအကျင့်ဖြစ်အောင်လုပ်နေတယ်ဖြစ်အောင်လုပ်နေတယ်ဆိုတဲ့အတိတ်ပဲလေးနဲ့သုံးထားပါတယ်ဆိုတော့နံပါတ်2ဖောင်လေးကြည့်ကြည့်မယ်နံပါတ်2ဖောင်ကကြတော့ဘတ်လူယောနီဘတ်9ယောနီဘတ်လေယူယောနီဆိုတဲ့ဖောင်လေးပါဆိုတော့ဒီမှာလေးပဲပေါ့နော်အတိတ်ပဲကအခြေအနေတစ်ခုခုကိုရည်ရွယ်ပြီးတော့တစ်ခုခုကိုလှုပ်လိုက်တယ်တစ်ခုခုအဲ့လိုမျိုးမလုပ်ဘူးဆိုလို့ရှိရင်ဒုက္ခရောက်နိုင်တယ်အဆင်မပြေတာတစ်ခုခုဖြစ်နိုင်တယ်ဆိုတော့အတိတ်ပဲနဲ့တုံးထားတာပေါ့နော်ဒီမှာဆိုလို့ရှိရင်လည်းလေပုံလေးကြည့်ကြည့်မယ်နံပါတ်1လေပုံကကြတော့မင်းနာနိခီကိုအဲလူယောနိမတ်တိုခီနာခွဲတဲ့ဟာနာစတေကူရာဆိုင်ဒီမှာလေးပဲမင်းနာနီကီကိုရဲ့လူယောနီအကုန်လုံးကကြားရအောင်လို့ပေါ့နော်အကုန်လုံးကြားရအောင်မုတ်တိုကီနာခွဲတဲ့ဟာနာစတေကူရာဆိုင်ဆိုတော့ပို့ပြီးတော့အတန်ကြဲကြဲနဲ့ပြောပါဆိုတော့ဒီမှာလေးအကုန်လုံးကြားရအောင်ဆိုတဲ့အရာကိုရည်ရွယ်ပြီးတော့အကုန်လုံးကြားရဖို့ကိုရည်ရွယ်ပြီးတော့ပို့ပြီးတော့အတန်ကြဲကြဲနဲ့ပြောပါဆိုတဲ့အရှင်တစ်ခုကိုလှုပ်လိုက်တယ်ပေါ့နော်ဆိုတော့အခြေအနေတစ်ခုကိုရည်ရွယ်ပြီးတော့ဒီမှာအရှင်တစ်ခုလှုပ်လိုက်တယ်အဲ့မှာအဲ့အတုံးလုံးနေနဲ့တုံးထားတယ်ပေါ့နော်နံပါတ်2လေးပုံကိုကြည့်ကြည့်မယ်နံပါတ်2လေးပုံကကြတော့ဝါဆူလဲနိုင်ယောနိတေချောနိခိုင်တိုခိုဆိုဝါဆူလဲနိုင်ယောနိမမေ့အောင်တေချောနိခိုင်တိုခိုဆိုတော့မှတ်စုစာအုပ်မှာရေးထားကြစို့ဒီမှာလေးပေါ့နော်မမေ့အောင်ဆိုတော့မမေ့ဖို့ရည်ရွယ်ချက်နဲ့တေချောမှာရေးထားတယ်ဆိုတော့အရှင်လေးလှုပ်လိုက်တယ်ပေါ့နော်ဆိုတော့ဝါဆူလဲနိုင်ယောနိမမေ့အောင်လို့တေချောနိခိုင်တိုခိုဆိုတော့စာအုပ်ထဲမှာမှတ်စုစာအုပ်ထဲမှာရေးထားကြစို့တခုခုကိုရည်ရွယ်ပြီးတော့တခုခုကိုလှုပ်လိုက်တယ်ဆိုတဲ့အတိတ်ပဲပါဆိုတော့နံပါတ်3ဖောင်လေးကိုကြည့်ကြည့်မယ်နံပါတ်3ဖောင်ကကြတော့ value ယောနီနာတို့ value ယောနီနာတို့ဆိုတာကအခြေအနေတစ်ခုခုကဖြစ်လာတယ်အခြေအနေတစ်ခုခုဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာလေးပုံလေးကိုကြည့်ကြည့်မယ်ဆိုတော့ခုနို DVD player ခေါ်ရတဲ့တီးသွန်တာရောနဲ့ဆိုတော့အတိတ်ပဲကဒီ DVD player ပြက်နေတယ်မို့လားနော်ဒီ DVD player ကပြက်နေတယ်မို့လားနော်ဆိုပြီးတော့သူကမေးလိုက်တယ်ပေါ့နော်ဆိုတော့ဒီမှာပြန်ဖြေတာကဤကနောက်စတမိုလာတာကာရာစကိုင်းလူယောနီနာတာနော်ရောဆိုတော့ဤကဆိုတော့မဟုတ်ဘူးလေနောက်စတမိုလာတာကာရာပြင်ခိုင်းထားပြီးပြီမို့လို့စကိုင်းလူယောနီနာတာနော်ရောဆိုတော့သုံးလို့ရသွားပြီလေသုံးလို့ရလာပြီလေဆိုပြီးတော့သူကပြောထားတာပေါ့နော်ဒီမှာလဲအခြေအနေတစ်ခုခုဖြစ်လာတယ်ဒီမှာဆိုရင်စကားရဲ့လူယောနီနာတာနော်ရောဆိုတော့ယောနီနာတာဆိုတဲ့အသုံးလုံးလေးနဲ့သုံးထားတာပေါ့နော်သုံးလို့ရလာပြီသုံးလို့ရတဲ့အခြေအနေဖြစ်နေပြီဆိုပြီးတော့သုံးထားတာပါဆိုတော့နံပါတ်2လေးပုံလေးကိုကြည့်ကြည့်မယ်နံပါတ်2လေးပုံကကြတော့ခိုကိုနိုဒန်ကီဝဟီတိုကတိုးလူတိုစကုယောနီနာတေမတ်ဆိုတော့ခိုကိုနိုဒန်ကီဝဆိုတော့ဒီလျက်စစ်ပေါ့နော်ဒီလျက်စစ်မီကဟီတိုကတိုးတိုးလူဖြတ်သွားရဲဆိုရင်လူကဖြတ်သွားတယ်ဆိုလို့ရှိရင်စကုယောနီနာတေမတ်ပွင့်တာမျိုးဖြစ်လာတယ်ပေါ့နော်ဖြစ်နေတယ်ပွင့်တာမျိုးဖြစ်နေတယ်ဆိုတော့လူဖြတ်သွားရင်ဒီမီးရပေါ့နော်
ပွင့်လာတယ်သူအလိုလျောက်ပွင့်လာတယ်ဆိုတဲ့အတိတ်ပင်နဲ့သူကသုံးထားတာဒီမှာဆိုလဲစကူယောနီနာတေမတ်ဆိုပြီးတော့ယောနီနာတေမတ်ဆိုပြီးသုံးထားတာပေါ့နော်ပွင့်နာမျိုးဖြစ်နေတယ်ပွင့်တဲ့အခြေအနေမျိုးဖြစ်နေတယ်ဆိုပြီးသုံးထားတာဆိုတော့ဒီဖောင်ကပေါ့နော်ဂျပန်စကားပြောတဲ့အခါမှာခဏသုံးဖြစ်တဲ့ဖောင်မှာဆိုတော့ဒီတိုင်းစာပေမှာတော့ခက်လိုက်မယ်ပေါ့နော်တကယ်တမ်းတင်စကားပြောရကြလာတယ်ဆိုလို့ရှိရင်တော့လွယ်လာတယ်ပေါ့နော်အဓိကအတိတ်ပဲလေးသိထားလို့ရှိရင်စာမိုးဘက်မှာလည်းဖြေဖို့လွယ်မယ်လို့ထင်ပါတယ်ဆိုတော့ဒီနေ့ရဲ့ဘုံပူကဒီလောက်ပါပဲကျေးဇူးပါ